view မြန်မာပိုင်းရုပ်မြင်သံကြားစီစဉ်တွေကိုပြည်တွင်းရုပ်သံမြစီမှရုပ်မြင်သံကြားလိုင်းကနေကြည့်ရှုနိုင်ပါတယ်။နေ့စဉ်မနက်၈နာရီကနေ၈နာရီ၃၅အထိ၃၅မိနစ်စာစီစဉ်တွေကိုကြည့်ရှုရမှာဖြစ်ပါတယ်။ဒီလာနေမှာတော့ဗဟုသုတပညာရေးနဲ့ရာသဆောင်တဲ့စီစဉ်တွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။အင်္ဂါနေ့ကနေတောက်ကြနေ့အထိစီစဉ်နေမှာတော့နောက်ဆုံးရကမ္ဘာသတင်းတွေဖြောပြေးရင်းနဲ့ပြည်တွင်းဈေးကွက်သတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။တင်းလာနေ့ကနေတောက်ကြနေ့အထိတပတ်9ရက်မနေ့7နာရီချိန်မှာပြည်တွင်းရုပ်သံမြစီမှရုပ်မြင်သံကြားလိုက်မှာတင်ဆက်ပေးမယ် VOA စီစဉ်နေပဲဖြစ်ပါတယ်ရှင်။သတင်းရယူရေးသားခဲ့တဲ့သတင်းသမားတွေကိုမကျင်နဲ့ရင်ပုံမှန်အကြီးတွေတက်ပြီးတော့ဖမ်းဆီးထောင်ချနေတာကိုဖြေရှင်းပေးဖို့မီဒီယာကောင်စီမှတာဝန်ရှိတယ်လို့ PC ဥက္ကဋ္ဌဦးအောင်ကျိုင်ကပြောဆိုလိုက်ပါတယ်။သတင်းသမားပြောင်းလဲသွားတယ်ပြောင်းလဲတူမှာအကြမ်းဖက်ဖို့ဆိုတာကိုပြော။မာဖြစ်လာလဲဆိုတော့ဒီနောက်ဒီသတင်းရေးသားမှုနဲ့ပတ်သက်လို့မကျင်နဲ့ရင်ပုံမှန်အကြီးကြီးတွေဥပဒေအဟောင်းတွေထုတ်ပြီးတော့ဖမ်းဆီးတာ။ဒါဟာကျွန်တော်အကြမ်းဖက်မှုတွေပုံပြီးခံကျင်းစီအောင်လေကျွန်တော်တို့ပြုရတဲ့ခဲ့လေးဒါရီလေးပဲကျွန်တော်ဆက်ပြီးဖြည့်ရှုမှုမီဒီယာကောင်စီရဲ့တာဝန်ရှိပါတယ်ဒါကြောင့်သက်ဆိုင်ရာတာဝန်ရှိတဲ့သူတွေနဲ့ဆွေးနွေးပြီးတော့အပြေရှာဖို့ကြိုးပမ်းနေတာတွေလည်းရှိတယ်လို့ဦးအောင်ကျန်ကပြောပါတယ်သတင်းမီဒီယာအသမားတွေအတွက်ဘေးကင်းလုံခြုံရေးဆိုင်ရာအကြံပြုဆွေးနွေးတဲ့အလုံးယုံဆွေးနွေးပွဲပြုလုပ်ခဲ့တဲ့ရခိုင်မြို့က Green Hill Hotel မှာဇွန်လ28ရက်နေ့ကအဖွင့်ပေးကူမှာထည့်သွင်းပြောဆိုခဲ့တာပါဒါပေမဲ့လက်ရှိအချိန်မှာမီဒီယာကောင်စီအနေနဲ့သတင်းသမားတွေကိုဥပဒေကြောင်းအရဒါမှမဟုတ်လုံပိုင်ခွင့်အာဏာအရယာနုံပြေကာကွယ်ပေးနိုင်တဲ့အနေအထားမျိုးမရှိသေးဘူးလို့လည်းကောင်စီတွဲဖက်အသွင်ရေးမှူးတစ်ဦးမြင့်ကျော်ကပြောပါရယ်သတင်းလွတ်လပ်ခွင့်ဆိုတဲ့အတိုင်းအဲ့ဒီဟိုလွတ်လပ်မှုဘောင်ထဲကနေပဲပြောရတာပေါ့နော်ဆိုတော့တချို့အရာတွေကတော့ရောင်းဝယ်ညှိနှိုင်းဖို့စူးစမ်းတဲ့အရာတွေရှိတယ်ရောင်းဝယ်ညှိနှိုင်းလို့ရှင်းပြတာရှိတယ်တချို့အရာတွေကတစ်ဖက်ကအဲ့ဒါမျိုးမလျှော့ဘူးဆိုရင်တော့ဆိုလိုချင်တာဖျားရနှုတ်ကာကွယ်ဖို့ကတော့လက်တွေ့မှာခက်ခဲတဲ့အခြေအနေရှိနေတယ်လို့ပဲပြောပါမယ်။ဒါအပြင်မှာဥပဒေအရလည်းအကြောင်းတစုံတရာဖြစ်ပွားရင်မီဒီယာကောင်စီကိုပရမအုံးဆုံးတိုင်ကြားရမယ်ဆိုတဲ့ဥပဒေပြဋ္ဌာန်းထားခြင်းမျိုးလည်းမရှိသေးတာကအာဏာရှင်တစ်ခုဖြစ်နေတယ်လို့ဦးမြင့်ကျော်ကသုံးသပ်ပါဗျ။အဲ့ဒီအလို့ယုံဆွေးနွေးပွဲကိုဇွန်လ28ရက်နေ့မှာကျင်းပခဲ့တာဖြစ်ပြီးတော့မီဒီယာကောင်စီကတာဝန်ရှိတဲ့သူတွေနဲ့တခြားအဖွဲ့အစည်းတချို့ကတာဝန်ရှိတဲ့သူတွေလည်းတက်ရောက်ပြီးအကြံပြုချက်တွေအပေါ်ဆွေးနွေးခဲ့ကြပါဗျ။ကျွန်တော်သတင်းတော့ဆိုးသူအောင်ပါ